ဟိုမြန်မာစံတော်ချိန်တီးလုံးလေမောင်နှောင်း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 မောင်အဲ့တီးတဲ့စိုင်းဆရာရဲ့နာမည်ကိုကျွန်တော်ကမေ့သွားလို့လိုက်ရှာတာဘယ်လောက်တီးတာဘယ်လောက်လက်တံပြောင်းလဲဆိုတော့အဲနောက်ခုကရှိသေးတယ်ဟုတ်တော်လေးတက်ဖွဲ့တွေကစစ်တပ်သွားတိုက်တာပဲဟုတ်ဟုတ်ဒါပေမဲ့သူတို့စစ်တပ်ချင်းချင်းတိုက်နေတာကိုပြန်ကြည့်ပြီးပြန်လာခဲ့ရတယ်မင်္ဂလာပါဆရာကြီးမင်္ဂလာပါမင်္ဂလာသတင်းလေးတွေလှုပ်လိုက်အောင်ဟုတ်လားဟုတ်မင်္ဂလာသတင်းလေးရတော့အခုဒီ2024မှာအလံဖြူစစ်ကြောင်းတွေခစ်စားနေတာပါခစ်စားနေလံဖြူစစ်ကြောင်းအဲစစ်ကြောင်းတညာသောဝေညာဝေညာတဲမှုတွေဦးစီးပြီးပါဝင်နေရနော်အချိန်မြောက်တိုင်းစစ်ဌာနချုပ်အလံဖြူစစ်ကြောင်းနောက်ပိုင်းတိုင်းစစ်ဌာနချုပ်အလံဖြူစစ်ကြောင်းအဘကြောလမ်းပြူစစ်ကြောင်းတွေများနေအမြောက်ပိုင်းတိုင်းစစ်ဌာနချုပ်လမ်းပြူဟုတ်တယ်ဟုတ်တယ်အများကြီးပဲအာဒီရက်ထဲမှာကိုပဲနော်အမ300ကျော်အမ300ကျော်ပါဒါ300ကျော်ဆိုတာဒါကျွန်တော်တို့ဒီ2024နိုဝင်ဘာလအတွင်းမှာပဲဒါ300ကျော်ပေါ့နော်ရှေ့မှာလဲဒါအများကြီးပဲရှေ့မှာ2023ကျွန်တော်တို့ဇန်နဝါရီလ6ရက်နေ့ရနေပြီးတော့လောက်ကိုင်းမှာဒါစပြီးလမ်းပြူထောင်းတာပုံမှုချုပ်6ရောက်ရဲ့နောက်တစ်ခုကအရာရှိ288ဦးအဲနောက်ရဲဘော်အစင်က1895ဦးပေါ့ဒါ2023ကစတာပေါ့ဟုတ်လားဖြူစစ်ကြောင်းကျောင်းနောက်ပိုင်းကျရင်အဲ့လိုလေဟောတော်လိုင်းဘရိတ်ဟိုဟာလောက်တဲ့ခါကျရင်လမ်းဖြူစစ်ကြောင်းဆိုရင်ထပ်တွန်းပါတယ်နော်တိုင်းလိုက်တိုင်းလိုက်တိုင်းလိုက်လမ်းဖြူစစ်လမ်းဖြူစစ်ကြောင်းခုနတော်လိုင်းရဲဘော်များဟာလေးပြူပါတယ်လို့ပေါ်ပြီးတော့အဲ့လိုတောက်ခိုင်းမှာဒီကောင်နော်အခုဒါဘုံဒါပေမဲ့ကောင်းပါလေဘာလို့လဲဆိုတော့အခုလိုမျိုးလမ်းပြူထောင်လိုက်တာသူတို့အတွက်ကောင်းတယ်ဟုတ်တယ်ပြီးကျွန်တော်ဘက်ကကြည့်မယ်ဆိုရင်လည်းဒါထိကိုက်နည်းနည်းနဲ့ပေါ့နော်ထိကိုက်နည်းနည်းနဲ့အခုလိုမျိုးဒါဟိုဟာဖြစ်တယ်ပေါ့အောင်မြင်မှုရတယ်ပေါ့ဟုတ်တယ်နောက်တစ်ခုဒါကျွန်တော်ပြောရမှာဒီကောင်တွေရဲ့စိတ်တက်ကိုရိုက်ချိုးနိုင်တယ်ပြောဟုတ်ပါတယ်တိုက်ပွဲထဲမှာဆရာကြီးသူပြစ်ကိုပြစ်တေသွားရဆိုရင်ဟုတ်တယ်ဒါထားလိုက်တော့ဟိုထားလိုက်တော့ဆိုတာဒါစားချင်းချင်းသူတို့လုတ်တဲ့လုတ်ကြရင်တေသွားဟုတ်တယ်အခုကအဲ့လိုမျိုးအဆင့်ကနေပြီးတော့လုံးဝရော့ကြအောင်စိတ်တက်တွေကပြက်ရင်းအောင်โอ้ยกว่าลันอยู่เว้ยถ่องไล่ต่อมเลยဆိုတော့အဆင့်ထောင်းထောင်းနေတယ်ပြီးရင်ဒီလိုအတိဝင်သွားအောင်ဖိထည့်ပေးနိုင်တယ်ပေါ့เนาะဆိုတော့သူတို့တွေလည်းရွေးချယ်မှုကောင်းပါလေဟုတ်တယ်သူမိသားသူတို့တွေမဟုတ်ဘူးပေါ့เนาะသူတို့ကိုမိခုံနေတယ်သူတို့ရဲ့မိသားစုတွေကနာကပ်ပါဟုတ်နာကပ်ပါလှမယ်ရေးပေါ့เนาะအခြားနေရာဒါသူတို့ရဲ့မိသားစုတွေဆိုလဲသူတို့ယောက်ျားစီဖုံးဆက်ဟုတ်တယ်ယောက်ျားကြီးလန်ယူထောင်းလိုက်တော့ဒါမျိုးပြောတင်တယ်ကြာပြီးဒါလန်ယူထောင်းလိုက်တော့တောက်သမီးကိုဗာဖြစ်တယ်အဲဒါမျိုးပြောတင်တယ်အခုအဲ့လိုမျိုးလန်ယူထောင်းတော့ဒီဘက်ကကျိုးဆိုတယ်အဲပြီးရင်ခုနလိုပေါ့ဟိုကောင်းကောင်းမွန်ထားတယ်တက်ရှင်တော်ကိုပေးတာပေါ့နော်အခုနလိုသားလုံးဝအမေအဘအတွက်သိခံပြီးလုံးမယ်ဆိုတဲ့ကောင်တွေကအခုဆိုရောစာတွေဖြစ်ကုန်ပြီပေါ့နော်အခုဆိုဒါကျွန်တော်နိုင်ငံကနောက်ပိုင်းဆိုရင်ဒါစိုက်ပျိုးရေးတော်တော်ကိုလုံးလို့ကောင်းမဲ့နေရာတွေဖြစ်လာအောင်ပေါ့နော်နေရာနဲ့မြေရောစာတွေများအခုကဟိုကြီးကရခိုင်ဟန်လဲလက်တံပြောင်းတာပေါ့လက်တံပြောင်းတာကျွန်တော်ဘာလို့သွားတရီးရလဲဆိုတော့ဟိုမြန်မာစံတော်ချိန်တီးလုံးလေမောင်နှောင်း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 အဲ့တီးတဲ့စိုင်းဆရာရဲ့နာမည်ကိုကျွန်တော်မေ့သွားလို့လိုက်ရှာတာဘယ်လောက်တီးတာဘယ်လောက်လက်တံပြောင်းလဲဆိုတော့ဘတ်တီးတာလားအောင်းတီးလိုက်တောင်ကိုတီးလိုက်စစ်တယ်အဲ့တော့တော့အခုဆိုရင်ဒါကြောက်ဖြူထိပါဒါဆက်လာနေပြီနော်ကြောက်ဖြူဆိုရင်တကယ်ပြောရင်ဒါတရုတ်ရဲ့စီမံကိန်းနေနော်ပေါ့ပေါ်ကြီးအဲစီလုံးရဲ့စီမံကိန်းနေပါလေဒါရွှေတို့တဘာဝတန်ငွေတို့အပြင်ရေနံပိုက်လိုင်းနေနော်ဒါတရုတ်ရဲ့အဓိကမိန်ပဲဘိုးကြီးကဘာကြောင့်လဲဆိုတော့ကျွန်တော်တို့ကြောက်ဖြူဝါဒီမှာကျွန်တော်တို့မကွေးတိုင်းမကွေးတိုင်းကနေဒီမှာကျွန်တော်တို့မန္တလေးတိုင်းမန္တလေးတိုင်းကနေဒီမှာခုနလိုရှမ်းမြောက်ပေါ့ရှမ်းမြောက်ကနေဒီမှာကုမင်းကုမင်းကနေဒီမှာတခြားတရုတ်ထဲမှာရှိတဲ့မြို့တွေကိုဒါရေနံနဲ့တဘာဝဒန်ဂွေပိုက်လိုင်းဆိုတာနဲတဲ့ပိုက်လိုင်းရှိမှုပေါ့နော်အဲ့ဒါကြောင့်လဲတရုတ်ကကြောက်ပြီးတော့ခုနဟိုမဟာလာကိုခေါ်ပြီးတွေ့တာပေါ့အခုလူပြောပြားနေကြတာမာလာအန်ကုန်းကြီးနဲ့သွားတွေ့ပြီးတော့အန်ပါဟုတ်တယ်အာအန်နဲ့အမန်ကုန်းလည်းကုန်းကျွန်တော်ပါအဓိကအဲ့လိုပဲဖြစ်နေရပါတော့ပြီးတော့ဒီကြောက်ဖြူမှာဆိုလေဒီရင်းနှဲစိတ်ကံဖြစ်တဲ့အတွက်ပေါ့နော်သူတို့အားထားရတဲ့အဓိကစီမံကိန်းတွေရှိတာဖြစ်လို့အဲသူတို့အဲ့နေရာတွေကိုအာစစ်ရိတ်စင်းငွေလေးတွေတန်းလာပြီပေါ့နော်တန်းလာပြီးဆိုတော့အဲဒေသခံတွေတော့တကယ်စိတ်မကောင်းပါဘူးသူတို့တွေကိုဒါပိတ်ထားတယ်ပေါ့နော်အခုဆိုရင်ဒါဒီစိတ်ကနေသွားတဲ့သူတွေဆိုရင်ဖန်စီပြီးတော့ဒါလုံးဝအစနာပြောက်နေတာတွေ
အဲမိသားစုနဲ့ဆက်သွယ်မရပဲနဲ့စိတ်ပူစရာကောင်းတဲ့ခြေနေဖြစ်နေတာမျိုးအများကြီးရတယ်ဟုတ်တယ်ဒေတာကန်တွေကိုဘွေးကြီးကအဲ့လိုမျိုးရုပ်မှားပြီးတော့သူတို့ပိတ်ထားတာချိန်မှလည်းဒါဖြစ်စေတယ်ရှိခဲ့တယ်ပေါ့နော်ကျွန်တော်တို့လာရှိုးမျိုးတို့ဘာလို့ဆိုဒါမျိုးပြင်ကိုထွက်မခံပဲနဲ့ဒါလာရှိုးမျိုးအဝင်ထွက်လမ်းနေမှန်တဲ့မြောက်အကုန်လုံးဖြတ်တောက်ပြီးတော့ကျွန်တော်တို့ပြည်သူလူထုတွေကိုဒါဟိုပါပေါ့တစားကန်လောက်ပြီးတော့အဲ့လိုရုပ်ရုံမှားမှားတွေလောက်ထားတာပေါ့အရှိကပြည်သူကပါယူလာဒီပြည်သူကထွက်သွားပြီဆိုတာနဲ့ဒီကောင်းလေးဟုတ်တယ်ဟိုဝေယုံသုံးကပြင်းခံရတော့မှသိရမလားအွန်လိုင်းကျင်းလိုက်စော်ပါလေအဲ့ကြပြည်သူရှိနေလို့လားထော်လိုင်းတစ်ဖွဲရတယ်လောက်ခံရခက်နေအခုဆိုရင်ဆရာကြီးပိတ်ထားတာစစ်တပ်အဲ့စစ်တပ်ကမြန်မြန်ကြွေးကြော်နေတာပြည်သူသားမိပြည်သူသားဖပြီးရင်ပြည်သူဒုက္ခပေးဖို့အတွက်ပိတ်ထားတယ်အဲ့ဟာကိုသူတို့ကတောင်းကျမ်းသူလို့ပြောထားတယ်အခါတက်တော့အေးရပြန်ပြီးကဲထုတ်နေရဒါချိန်မှလည်းကျွန်တော်တို့ကရင်နေပြည်နယ်ဆိုလဲအဲ့လိုပဲဒါပြည်သူလူထုကိုစစ်တပ်ကနေပြီးတော့တစားကန်လောက်ပြီးတော့လူသားတိုင်းအနေနဲ့လောက်ပြီးတော့ခုနလိုမျိုးတွေကနေအထွက်မခံမဲနဲ့အဲ့လိုရုံရုံမမာတွေကိုလုံနေတာပေါ့နော်ပြန်တာပြည်သူတစားကန်လောက်တာလည်းရှိသလိုအခုဒါတောင်ကုန်းမှာဆိုရင်ကအဲသူတို့တွေဟိုလေးဘက်လေးတန်းပိတ်ထားအဲအခါတော့အေးကလေးဘက်လေးတန်းပိတ်ထားပိတ်ထားပြီးတော့ထိုးစစ်ထိုးတယ်ထိုးတဲ့အချိန်မှာဘယ်လုံးမှမခံနိုင်မခံနိုင်တော့ဆုတ်ခွာပြီးတော့ဆုတ်ခွာတာမဟုတ်ပါဘူးပြေးတာဗျာပြောအဲပြေးနဲ့အခုမျိုးလေကောင်လေးရောက်လာရောက်လာကြတော့ဒါသူကဘလို့နေရာဒီမှာတက်ဆွဲလဲဆိုတော့စစ်တကောင်ပေါ့နော်ဒီစာတင်ကြောင်းနေအပြင်မိသက်တို့အပြင်စိုက်ပျိုးရေးယုံတို့အပြင်မူလာတန်းကြောင်းတို့အပြောရရင်ဒါအရက်ဘက်ပြမဲ့ဟိုဟာလှုပ်ထားတဲ့အရက်ဘက်အဆောက်အဦတွေပေါ့နော်မထီတင်းတဲ့အဟာမျိုးတွေအဲ့လိုနေရာမျိုးတွေမှာသူကတက်ဆွဲတယ်တက်ဆွဲပြီးတော့ဒီကနေပြီးတော့ဒေါ်လာရင်းတက်ဖွဲ့တွေကိုပြန်ပြီးတော့တိုက်မယ်ပေါ့နော်အဲ့တော့ဒေါ်လာရင်းတက်ဖွဲ့တွေကသာအဲ့နေရာကိုပြင်းတယ်ဟုတ်ဟုတ်ဒါလက်နဲ့ကျင်နေပြစ်တယ်ဟဲ့ဆိုရင်သူကအော်အောင်မှာဟုတ်တယ်ဟုတ်တယ်အဲဒီဒါပြည်သူပိုင်းအဆောက်အဦပြီးရင်ဒါလှုပ်တင်တဲ့အဆောက်အဦဆောက်အဦတို့ပါပေါ့နော်ပြီးရင်ဒါစေယုံတို့ဘာလို့ညာလို့ဆိုတာမလှုပ်တင်ဘူးလို့ဘာလို့ညာအဲ့လုံးအောင်မှာလုံးအောင်မှာအော်အောင်မှာသိရမှာလှုပ်တာလဲသူတို့ပဲသူတို့ပဲအခုလက်ရှိဘုံကျဲနေတာလဲဒီစာတင်ကြောင်းတို့သာသနာနဲ့ပတ်သက်တဲ့ဟုတ်တယ်သာသနာနဲ့မီးနော်ကြောင်းတို့ဒါတွေပဲသူတို့ကလေကြောင်းနဲ့ဘုံကျဲတိုက်ခိုက်နေတာအဲ့လိုမျိုးပေါ့နော်အဓိကပြည်သူလည်းတစားကန်လှုပ်လို့အဲခုနလိုမျိုးဒါအဲစစ်ဒါကျွန်တော်တို့တပ်ဖွဲ့တွေကပဲဘောနော်ဟိုသူတို့ကိုအနိုင်ကျင့်နေတာမျိုးပြီးရင်ဖြက်စီးဖြက်လို့ဖြက်စီးလုံနေတာမျိုးအဲ့လိုပုံစံမျိုးတွေသူတို့ကအရန်ဒါဟိုဟာရုပ်ရှင်ရိုက်တာဘောနော်ရုပ်ရှင်ရိုက်တယ်ပြီးရင်သူတို့ကပဲထအော်တယ်အဲ့လိုမျိုးလည်းလှုပ်တယ်ဘောနော်အဲနောက်ထပ်သတင်းကောင်းကကျတော့ဒါအမ်းကိုတဲ့အဲဒီအေဘက်ကနေပြီးပစ်လိုက်တယ်ရှော့လိုက်တော့လည်းပစ်တယ်ပစ်တဲ့အချိန်မှာအဲ့ထက်တလုံးကလက်နဲ့တိုက်ကိုသွားကြာလည်းတူလောင်ရုံပေါ့နော်အဲအဲ့ကိုသွားကြတယ်အဲ့မှာမီးလောင်ပေါက်ပွဲတယ်ပေါ့နော်အဲ့ဒီဟာကြီးကမိုက်တယ်ဆရာမိုက်တယ်ဆိုရှော့လိုက်တုံနဲ့ပြစ်လို့ဒါပေါက်ပွဲသွားတာတော့ပေါက်ပွဲသွားတဲ့အပိုင်းဒါပေမဲ့သွားကြတဲ့နေရာလက်နဲ့ကိုလောင်ရုံဖြစ်နေတယ်အခုနေထားနေဆရာကြီးလက်သိပါလေဒီအန်းတို့ဘာလို့သူကခဲရန်ပို့ဖို့အတွက်ဘလောက်ခက်ခဲနေတယ်ဆိုတာအန်းဟုတ်တယ်နော်အဲ့ကြတော့တော်တော်ခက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 ်ဖြစ်နေတဲ့အချိန်အဲ့လိုအချိန်မျိုးမှာနေ့စဉ်ရက်စတိုက်ပွဲရှိတယ်တိုက်ပွဲရှိပြီဆိုတဲ့အချိန်မှာခဲရန်တေချာပေါက်လို့ဟုတ်တယ်တေချာပေါက်လို့တယ်သူပုံမှန်တော့ရှိမယ်ဆရာကြီးအရင်တော့ငါထားပါတော့ဒါဒီလက်နဲ့ကြီးရှိတဲ့နေရာပေါ့နော်အဲလက်နဲ့ကြီးရှိတဲ့နေရာမှာအရင်ကဘုံသေးအလုံး24လုံးထားရင်အခု48လုံးထားရင်ထားမယ်အဲ့လိုတော့ခွဲထုတ်ထားရတယ်တော့ရှိတယ်ဒါပေမဲ့အဲ့လုံးနေရာတောက်လျှောက်ပြစ်နေရတာဟုတ်တယ်တောက်လျှောက်ပြစ်နေရအဲ့ကောင်နေကုန်ဝမ်းမလို့လုံးလေဟုတ်တယ်ကုန်ဝမ်းမလို့လုံးမိစားကုန်ကြီးခန်းတော့မဟုတ်ဟုတ်တယ်အဲ့လိုမျိုးလက်နဲ့တိုက်တယ်ခရမ်းတိုက်တယ်ပြီးရင်သူ့ရဲ့တက်ထင်းမှာရှိတဲ့စိတ်ကူးတာတဲ့နေရာမျိုးတွေကိုလုံးနိုင်တာကသူတို့ရဲ့စိတ်ဓာတ်တွေကိုရိုက်ချိုးပြတာနဲ့အတူတူပဲဟုတ်တယ်ခုနကလိုလမ်းပြစေချောင်းနဲ့အများကြီးထွက်လာအောင်ပါဟုတ်တယ်အဲဒါစစ်ကလေးတည်းကဟိုကောင်းကောင်းမွန်ပြောပြလက်နဲ့ချခိုင်းလို့မရဘူးခေါင်းကြီးကဟာဟိုဦးနေကဘုံပြောလို့ရှီတုံးနားတပေါက်တယ်ဟုတ်တယ်အဲကြောင့်ဟျောင်းနေမင်းတို့လက်နဲ့ချပါဆိုရပြောလို့မရအဲကြောင့်မင်းတို့လက်နဲ့မချချအောင်အရင်ဘယ်လိုလုပ်ရလဲဆိုပြဟုတ်တယ်ပြရမလားမင်းတို့လုံဆန်းမင်းတို့ဘာနဲ့တိုက်လုံဆန်းမင်းတို့ဘယ်လူနဲ့တိုက်ပြမလားမင်းတို့လုံဆန်းဘယ်စိတ်ဓာတ်နဲ့တိုက်ပါဟုတ်တယ်အဲအဲ့လိုမျိုးအကုန်လုံးကိုကျုံးဘက်ကပြင်းထားနိုင်မှာဟုတ်တယ်ဟုတ်တာအမတိတ်ပြောကြမလို့တို့ကတို့လမ်းပြောင်းသူစကောင်းဆောင်စိုးဝင်းကဒါတော့ကလက်မလျှော့ဘူးသူမတိုက်ရတိုင်းပြောနေတာသူကအခန်းထဲရနေပြီးရောပဲအဲလေပြောနေတာလေတကယ်တမ်းလက်တွေ့မြင်ပြမှာတိုက်ရတာတကယ်အောက်ရှိဟုတ်တယ်ကျဲပေါ်တွေပဲတိုက်ရဟုတ်တယ်ဟုတ်တယ်အမဟိုတန်ရရတဲ့ဟာမကုနိုင်လို့6တောင်ဖျက်ရတဲ့ကောင်းနဲ့ဟုတ်တယ်အမခေါက်ဆဲကြောက်ပြီးတော့မစားနိုင်လို့အသက်တည်ဆုံးတဲ့အထိပေါ့နော်ငတ်ခံသွားတဲ့ကောင်းနဲ့အများကြီးရှည်လေဟုတ်တယ်ဟုတ်ဒါကတော့ဒါကြောင့်ဒါရခိုင်နဲ့ပတ်သက်လို့ပေါ့နော်အဲဒါလမ်းမျိုးစစ်ကြောင်းနဲ့ပတ်သက်လို့ပြောလာပါလမ်းမျိုးစစ်ကြောင်းနဲ့အများကြီးဖြစ်လာအောင်အများကြီးဖြစ်လာအောင်အဲနောက်တစ်ခုကရှိသေးတယ်တို့တလဲတက်ဖွဲ့တွေကစစ်တပ်ကိုသွားတိုက်တာပဲဟုတ်ဒါပေမဲ့တို့စစ်တပ်ချင်းချင်းတိုက်နေတာကိုပြန်ကြည့်ပြီးပြန်လာခဲ့ရကြီးကုန်းတက်တာပါဘာအဲ့ဒါကြောက်ကြီးဘက်မှာပေါ့နော်ကြောက်ကြီးဘက်မှာကျွန်တော်တည့်ရတိုင်းမဲ့ဒါကြောက်ကြီးမှုတဲ့ဒါပေါ်ဆက်ကိုပူဇာကြီးဘက်ကပေါ့နော်ဟုတ်ကဲ့အဲ့ဘက်ကရမ်းကြမ်းလာအဲ့ကြောင့်အဲ့ဘက်ကနေပြီးတော့သူကနောက်တန်းကိုပြန်နားပါအဲ့ပြန်နားပါရင်နန်းနဲ့ပေါ့နော်ပြန်နားပါအဲ့လိုမျိုးပြန်လာမဲ့ရင်နန်းကိုကျွန်တော်ဖွဲ့တယ်တက်ကြိတ်လာဟုတ်ဒရုန်းနေနဲ့တက်အုပ်လာအဲ့လိုမျိုးဈာပြတ်တိုက်တာပေါ့နော်
တော့တတရေရနေရတော့မထင်ပြီးတော့ပျော်ပြီးတော့ပြန်လာတော့ဟုတ်တယ်ဘာလို့လဲဆိုတော့အဲ့ခွင်ကအရန်ဆိုးလာတယ်အရန်ဆိုးတော့ကြတော့ကျောင်းလုံးကအဲ့ခွင်ထွက်ပြီးတော့ပြန်လာတော့အဲ့ဒါ60တန်ဘူပေါ့နော်တန်ဘူတော့မူသေးတော့လောက်မူသေးလောက်ဆိုရင်တော့တိတ်သိမ့်မချသေးဘူးတန်ဘူလောက်ရောက်ပြီဆိုရင်ပျော်နေတာပြောင်းဟောငါတို့မပြတ်တော့ဘူးငါတို့မသေးတော့အဲ့လိုပျော်နေပျော်နေတာအဲ့အဲ့ကြောင့်နောက်တန်းပြန်ရတော့မှဆိုပူပျော်တော့သိအောင်အဲ့ခွင်မှာလည်းဝင်ခဲ့ရသေးရဲ့အခုဒီလိုလဲအာသူတို့ပြန်ရတော့မယ်ဆိုတဲ့အချိန်မှာတော်တော်ပျော်မှာပျော်မယ်ဆိုတဲ့အချိန်မှာဖြတ်တိုက်ခံဖြတ်တိုက်ခံပြီဆိုတဲ့အချိန်မှာအရန်ထိလာတာ50ကျော်ကို30လောက်ခံသွားတယ်အဲသူအဲ့လိုခံသွားတဲ့အချိန်မှာလေကြောင်းပြည်ကူလာပါပြီအဲလေကြောင်းပြည်ကူတော့ပို့လေကြောင်းပြည်ကူကဘယ်မှမပေးရမဟုတ်ကျောင်းတွန်လိုင်းတက်ဖွဲ့တွေပေးလာဟုတ်တယ်နော်သူစစ်တပ်ကကောင်တွေကိုကျဲချပြီအဲ့ရတဲ့ပူဆိုးလာအဲ့လိုကျဲချတဲ့ဟောအောက်ကသူစစ်တပ်ကကောင်တွေကပဲပြန်ပြစ်တာဒီသူတို့အချင်းချင်းကိုဖြစ်နေတာဟောဟောပေါက်ပွဲလာရင်လေအမှန်မှန်တော့သူတို့လည်းသိပါတယ်ဒါပေမဲ့စိတ်နာကုန်ပြီလားပြောရရင်သိရမလားမင်းတို့တောင်းတာငါတို့ကလေကြောင်းပြစ်ကူတောင်းတယ်မင်းတို့ဟိုဘက်ကနေငါတို့လာပြီဟောလားဒါကြောင့်မထူးပြန်ပြစ်ကွာဆိုပြီးတော့အဲ့လိုမျိုးစိတ်ဟိုဒေါသကြီးဖြစ်ပြီးအဲ့လိုမျိုးပြန်ပြစ်ကြတယ်သိရအဲ့ကြာပြောရင်လေတက်နဲ့ကြီးတက်နဲ့ဖြစ်နေတဲ့ရံပွဲကိုကျွန်တော်တို့တွန်လိုက်တက်ဖွဲ့တဲ့ကြည်ပြန်လာခဲ့တာပဲ။ဒါကအားရစရာအားရစရာအဲ့တုန်းကအဲ့ဖြစ်စင်မှာဆိုလဲဒါအများကြီးပဲပေါ့နော်လှုပ်လိုက်နိုင်တာရှိတယ်။စစ်တပ်ကအချင်းချင်းစစ်ကြောင်းထိုးတယ်။ထိုးတဲ့ဟာကိုလုံးဝမရပိုင်းနဲ့လုံးဝပြန်ပြန်လန်သွားတာတွေပဲပေါ့နော်။အကြည့်ရရင်များသူတို့ရဲ့စိတ်ထဲတွေကသူတို့ပျက်စီးယိုရှင်းနေပြီ။နောက်ဆုံးဆိုင်ဒါဒီကြောင်းပြစ်ကူဆိုတာသူတို့ကနောက်ဆုံးမျှော်လင့်ချက်ပြောရရင်သူဒီနေရာနေအသက်ရှင်ရပြန်သွားနိုင်ဖို့အတွက်ကိုဒီကြောင်ပြကူလေးလာပေးပါဆိုပြီးတော့ခေါ်တဲ့မျောလင်းချက်ဟုတ်တယ်ဟုတ်တယ်အဲ့မျောလင်းချက်ကပါသူတို့ရိုက်ချိုးတာသူတို့ငရေပြီးပြန်ပို့နေတာလုံးမနေနဲ့မင်းတို့ကောင်တွေတခါလေးလာဂန်လိုက်တော့ဆိုပြီးတော့အဲ့လိုမျိုးပြန်လောက်တာပါအဲ့တော့သူတို့ရဲ့အခြေအနေကအဲ့လိုတွေကိုဖြစ်နေဟုတ်စိတ်သက်တွေဆိုရင်လည်းစဉ်းစားကြည့်ရစရာရဟုတ်တယ်ဟိုအဖို့ရမလားဆိုလို့ပြောခေါ်ပါတယ်ဟိုရန်သူဖြစ်နေအဲ့တော့စိတ်သက်တွေကလည်းပျက်စီးယိုယွင်းနေတာဘယ်လိုပဲဖြစ်ကျွန်တော်တို့တော်လိုင်းတက်ဖွဲ့တွေကနေရာအနက်မှာဒီလိုမျိုးအောင်မြင်မှုတွေရနေတာဖြစ်တဲ့အတွက်စစ်တပ်ကအမြင့်ဆုံးမှာရှိတယ်။ဒီလိုလူလူထောက်ခံမှုအပြည့်ဝရထားတယ်။အဲကြစစ်တပ်ကသူ့ဟာသူဖင်ရားပြီးတော့ဒါမင်းအောင်လိုက်အာနာယူလိုက်တာနဲ့သူတို့ခံစားနေရတဲ့ဟာတွေသူတို့ဒီချိန်မှာနားလဲသဘောပေါက်တယ်။ဟုတ်ပါတယ်။ဒါမို့ဆိုရင်ဇာကြီးခုနပြောလို့သူတို့ရဲ့မိသားစုတွေနဲ့သူတို့ဘယ်တော့မှပြန်ဆုံမယ်ဆိုတာသိကြတော့ဟုတ်တယ်ဟုတ်